မြန်မာလိုဘွဲ့ဘာသာခင်ဗျာဩဂက်စလာ29ရက်နေ့လည်ခင်း3:00နာရီထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ဝေယံပါ။လိုင်မျိုးနယ်သားဒလန်ဆိုတဲ့သူတူကောင်းမွန်နေတဲ့အချိန်မှာတနက်နေ့ပြည်သက်ခံလိုက်ရပါတယ်စစ်ကောင်စီတပ်အမှတ်106ချေလျင်တဲရင်ကတပ်သားတွေကိုရင်းမျိုးနယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဝင်ရောက်တိုက်ခိုက်လိုက်တယ်လို့သိရပါတယ်မြန်မာဘင်္ဂလားဒေ့ရှ်နယ်စပ်မှာတော့ဒေါ်လာတသန်းကျော်တန်ဖိုးရှိတဲ့မွေးရသေးသေးဝါးတွေဖမ်းဆီးမိတယ်လို့သတင်းရပါတယ် ဒီသတင်းနေနေတူဒီကနေ့နေ့လယ်ပိုင်း3:00နာရီခန့်နောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါပါပထမဆုံးအနေနဲ့တင်ဆက်ပေးချင်တဲ့သတင်းတစ်ပုဒ်ကတော့ရင်းမြစ်နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့အမှတ်106ခြေလျင်တပ်ရင်းအကြမ်းဖက်စစ်ကောင်စီတပ်သားတွေကြားမှာတိုက်ပွဲဖြစ်ပွားခဲ့တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ် August 28ရက်ည8:00နာရီခွဲအချိန်လောက်မှာမော့ကနေမျိုးပြည်သူတွေတွာလာနေတဲ့လမ်းကိုဒါစီပိတ်ဆို့ထားတဲ့အမှတ်106ခြေလျင်တပ်ရင်းအကြမ်းဖက်စစ်ကောင်စီတပ်တွေကိုရင်းမြစ်နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့က လျက်တစ်ပြက်ဝင်ရောက်တိုက်ခိုက်လိုက်တာဖြစ်ပါလေပြည်သူကတော်ရေးတပ်တွေဘက်ကအထီးခိုက်တစုံတရာမရှိဘူးလို့ထုတ်ပြန်ချက်မှာရေးသားထားပါတယ်နောက်ထပ်တင်ဆက်ပေးခြင်းနဲ့သတင်းတပုတ်ကတော့ဒလန်းလိုဆွဆွဲခံထားရတဲ့လှိုင်မြို့နယ်မှာနေထိုင်နေသူတို့ကားမောင်းနေတဲ့အချိန်တနက်နဲ့ပြစ်သက်ခံရမှုဖြစ်ပွားခဲ့တယ်လို့သိရပါတယ်ဒီကနေ့မနက်အစောပိုင်းမှာရန်ကုန်တိုင်းဒေသကြီးလှိုင်မြို့နယ်တည့်ရက်ွက်မှာနေတဲ့စစ်ကောင်းစီသတင်းပေးနေသူတို့လို့ဆွဆွဲခံထားရတဲ့ဥတင်လိုင်းနဲ့သူ့ရဲ့ဇနီးဟာမနက်ပိုင်းမှာ ရန်ကုန်အင်းစိန်လမ်းနဲ့ဘူရာယုံလမ်းထိပ်ကိုကားမောင်းရောက်ရှိလာတဲ့အချိန်ကားချင်းကပ်ပြီးတော့တနက်နဲ့ပြစ်ခံလိုက်ရတာဖြစ်ပါလေ။ကားနာကိုကပ်ပြီးမီးပွိုင်နားမှာအပြစ်ခံရတယ်လို့ပြောတယ်လို့ဒေသခံတို့ကဆိုပါတယ်။ဥတင်လိုင်ဟာတနက်တန်ရာနဲ့ဆုံးသွားပြီးတော့ဇနီးဖြစ်သူကတော့ဆေးရုံမှာကုသမှုခံယူနေရတယ်လို့သတင်းရရှိပါရတယ်။နောက်ထပ်တိဆက်ပေးခြင်းတဲ့သတင်းတပုတ်ကတော့အင်းကြီးမြန်မာနိုင်ငံရဲ့အကြနေဆက်တလျှောက်စီးနင်းဖမ်းဆီးမှုတစ်ခုတွင်းမှာဒေါ်လာတသန်းကျော်တန်ဖိုးရှိတဲ့မူးယစ်ဆေးဝါးပမာဏအများပြားကို ဘင်္ဂလားဒေ့ရှ်နေကြာစောင်းတပ်ဖွဲ့ကဩဂတ်လ20ရက်ရှိရမှာဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်။တရင်ပေးမှုတစ်ခုအရကော့ပ္ပသားခရိုင်အရှိတောင်ဘက်ဂံယိုတန်းနေကြာစောင်းတရင်ဟာအယုံမတိုင်မီအချိန်နေစက်ဒေသတစ်ခုမှာစီးနင်းဖမ်းဆီးမှုပြုလုပ်ခဲ့ပြီးတော့လူတကူးကိုဖမ်းဆီးနိုင်ခဲ့တယ်လို့ဒေါ်လာတသန်းကျော်တန်ဖိုးရှိတဲ့ရပါး700,000ကျော်ကိုသိမ်းဆီးရမိခဲ့တယ်လို့တရင်ရထုတ်ပြန်ချက်စာတမ်းမှဖော်ပြထားပါတယ်။နိုင်ငံကြာမောင်ကိုကူးတဲ့လမ်းကြောင်းတစ်ခုလိုယူဆရတဲ့ယူကီးယားအနီး လေတဲ့ဈေးပေါမှာစီးလင်းဖန်စီမှုကိုလုတ်ဆောင်ခဲ့တာဖြစ်ပါတယ်။အဲ့ဒီဖြစ်စဉ်ပေါ့ကိုပြစ်မှုဆိုင်ရာအမှုတွေတခုဖြန့်သွားပဲရှိနေပြီးတော့တရားမဝင်မောင်းခိုးကူတမ်းမှုတိုက်ဖြတ်နေတဲ့လုပ်ငန်းတွေကိုဆက်လက်လုတ်ဆောင်သွားမယ်လို့ထုတ်ပြန်ကြမှာရေးသားထားပါတယ်။အခုနေ့ဒီနေ့သဲမှာပဲ Bangladesh နိုင်ငံဆောင်တက်ရင်ဟာဒေါ်လာ17.83သန်းတန်မရှိတဲ့ရာဘာဆီပြာစုစုပေါင်း3.3ကုဋမ်းအထိဖန်စီရမိထားပြီးတော့မူးယစ်ဆေးမောင်းခိုးလုပ်ငန်းတွေပပသက်ပြီးလူပေါင်း126ဦးကိုဖန်စီထားခဲ့ပါတယ်။ မူရစေတုံးဆွဲမှုနဲ့မောင်ကိုတွင်းမှုတွေကိုတိုက်ပြနေနေတဲ့အာထုံမှုတွေရှိနေပြီပဲဘင်္ဂလားဒေ့ရှ်မှာလူငယ်တွေအပါအဝင်ထောင်ထဲခြည်တဲ့လူတွေဟာအ니ဒါမှမဟုတ်ရင်ပန်းရောင်ဆေးပြားတွေကိုဆွဲလန်းလာနေကြပါတယ်ရပါဟာမက်တာဗီတာမင်နဲ့ကဖိန်းကိုပေါင်းဆက်ထားတဲ့မူးယစ်ဆေးတမျိုးဖြစ်ပြီးတော့ဒါကမြန်မာနိုင်ငံဗတ်ချမ်းမှာတရားမဝင်ထုတ်လုပ်နေတယ်လို့ပြောဆိုမှုတွေရှိနေတာပါဒီကနေ့နောက်ဆုံးသတင်းဒီပုတ်အနေနဲ့ရွှေဘိုမြွတ်နယ်တဲကစိန့်အနာရှင်စန့်ကျင်ဖြုတ်ချရေး ตบะใสจองทุกคู่ก็เลยผ่นปะไปกินมาเลยเค้าครับ ဩဂတ်စ်လ26ရက်နေ့လည်ခင်း3:00နာရီအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။မစိမမကို23ရက်နေ့ပြည်တဲ့အထိစောင့်မျှကြည့်ရှုအားပေးကြတဲ့ပရိသတ်အပေါင်းနဲ့မြန်မာပြည်သူပြည်သားအပေါင်း COVID-19 ကရောဂါကကင်းဝေးကွာ၊ကိုယ်စိတ်နှဗျာကျန်းမာချမ်းသာကြပါစေလို့စုမုံကောင်တောင်းလိုက်ရပါတယ်။ထူးခြားတဲ့သတင်းတွေနဲ့အခုနောက်ရက်နေ့လည်3:00နာရီမှကျွန်တော်တို့ပြန်လည်ဆောင်တွေးကြပါမယ်။